ดุริยาลูตะชินหาหน้าถองลูก้องไปแม้ရှင်เนจะขันษาลูไม่ก้องดาตุติยังก้องแม้สิทธิ์ตบอดาปี่วาเรตุติยอกผิดลาโบจนอัตตไหนซงจูซาเกบูเรดีเนทีแลจูซาณีเซเบดาใบแม้จนอมะโลจินเนตะวินดูสิทธิ์ตุยมะนาโลมุริกะ ကျွန်တော်မှာရှိနေသေးပဲပျော်စရာတစ်ခုခုနဲ့ကြုံလာတဲ့အခါကျွန်တော်ရှားနှုံးပြမပျော်ရွှင်ရတော့ဘူးဥပမာကျွန်တော်တိတ်သဘောကျတဲ့စကားလေးတစ်ခုကိုသူပြောလာခဲ့ရင်တော့ဖြတ်ခနဲ့ဝင်လာတဲ့အတွေ့တချို့ကြောင့်ကျွန်တော်မပြုံးဖြစ်တော့ဘူးဒီအတိုင်းပဲနှုတ်ဆက်နေတတ်ခဲ့တယ်ကျွန်တော်မဟုတ်တဲ့ တစုံတယောက်ကိုလဲသူအဲ့လိုပြောခဲ့ဘူးမှာပဲပေါ့လေအချိန်တိုင်းနှိမ့်ဆက်နေတတ်တဲ့အတွေ့တစ်ခုပါပဲဘလောက်ထိများခလေးဆန်လိုက်တဲ့အတွေ့လဲကျွန်တော်ကိုစိတ်ကိုမုန်းပါတယ်ကိုရိုဟိုးအဝေးကြီးကိုတွားနေရအောင်ကိုရိုကိုဘသူမှမသိတဲ့နေရာလေးလို့ ယူယူမိုက်မိုက်ဖွင့်ပြောဘူးတယ်စိတ်ကြည်လင်တဲ့အချိန်ဆိုရင်တော့မင်းကိုနဲ့အရင်တွေ့ခဲ့ရင်ကောင်းပါနော်လို့ပြောပြီးစိတ်မကြည်ရင်တော့သူနဲ့ကျွန်တော်နဲ့ဘသူကပိုလာလဲဆိုပြီးပြဿနာရှာမိတဲ့အချိန်တွေကကိုကိုကိုမုံမိတဲ့အချိန်တွေပါပဲ အတိတ်ကိုအတိတ်မှာထားဖြစ်ခဲ့လိုက်ဖို့ဘာကြောင့်အဲ့လောက်ထိခက်ခဲနေရတာပါလဲအိမ်မက်ဆိုးတွေထဲမှာပဲပြေးလွှားနေရတဲ့ညတွေကုံဆုံးကျင်တယ်အေးများတဲ့မြတ်တာတရားနဲ့သာချစ်ချင်တယ်ဘဝဟာတူတူလေးပဲကိုမျက်နှိုးတဲ့မင်းလေတိုင်းမှာကြောင်တကောင်လိုတိုးဝေသွားတဲ့လူတစ်ယောက်ကိုကိုဘယ်လိုမြတ်တာထားရမလဲကိုကပါငယ်လေးထဲမှာ ရှိလိုက်ဖြစ်လိုက်လုံနေပြီတဲ့ဘာကြတကြောင်မြတာပါပဲဘယ်တော့မှလဲထိထိရောက်ရောက်မရှိလာပါဘူးမင်းကိုပို့ချစ်လာတာနဲ့အမျှပူနာကျင်ရပြီမပျော်မရွှင်ဖြစ်နေတဲ့မင်းအနာကလိပ်ပြာနေတကောင်ပါပဲခက်ဝဲဝဲကိုပြန်ထွက်သွားဖို့လဲမဝင့်မရဲနဲ့လေတိလားဒုတိယလူတစ်ချင်းဟာ နားထောင်လို့ကောင်းပြီမယ်ရှင်းနေကြခန်းစားလို့မကောင်းတာမင်းသိရင်ကောင်းမယ်